Mandalay Wee Pye Gongzi Po Song Yee Gekhen Nga Ga Rwee Ayin Tets Nasa Lao Doomye Nere Dwe Gongge Shen Rwee Sana Thu Po Khe Jawa Rwee Khumpa Ta Tarin Pee Po Tao Rwee Nya Mandalay Pye Jee Mingla Wee Pye Gongzi Po Song Yee Gekhen Nga Yang Ka Nong Tha Go Sipin Daya Ka Doomye Kao Khan Lai De Dwe Jola Niyan Ne Ka Gongge Shen De Su Pong Bi Sana Thu Po Khe Jawa Rwee Gongge Pan Shen De Ka Khan Nga Yang Ka Pyo Pien Pee Po Ocho Yee Mu Yon Thi Gu Lan Shao Bi Tong So Khe Jawa Rwee ပြီးခဲ့တဲ့နှစ်ကတော့25ခန်းတခန်းကိုသတိန်းခွဲ၊ဘူရောင်ခန်းတခန်းကို9တော့။နောက်25ချောက်ဆယ်ခန်းတခန်းကိုကျွန်တော်တို့ပြီးခဲ့နှစ်ကသုံးသိန်းခွဲ။အဲ့တော့ဒီနှစ်ကရာနှုံးပြီပေါ့။အဲ့တော့9000ခန်းကိုသတိန်း၊သတိန်းခွဲခန်းကို3သိန်း၊သုံးသိန်းခွဲခန်းကို9000ကောက်ခံမယ်ဆိုတော့ရာနှုံးပြီလို့ကောက်ခံ။ကျွန်တော်တို့ဆိုလိုတာကတင့်တော်သလိုအခုမှ အလာတနှစ်သားလေးတောင်းရှိကစားဟုတ်လားဆယ်ရာခိုင်နှုန်း၅ရာခိုင်နှုန်း၂၀ရာခိုင်နှုန်းဒီလိုလေးတိုးကောက်ပြီမယ်ဆိုရင်ကျွန်တော်တို့လည်းဝမ်းဝမ်းစီးရုံပြီးတော့ဆင်ပြေအောင်လုပ်ပေးပါမယ်လို့တောင်းဆိုမှုတွေလုပ်ခဲ့တယ်သို့တော်လည်းကျွန်တော်တို့တောင်းဆိုမှုတွေကိုမျက်ကွယ်ပြုခဲ့ဒါကြောင့်မို့ဒီနေ့အချုပ်ရေးမှုရုံးမှာလာပြီးတော့ကျွန်တော်တို့လိုအပ်ချက်တွေကိုတောင်းဆိုမှုပြုပါမယ်
တရားရေးကော်မတီက2014 2015 ဘဏ္ဍာရေးနှစ်အတွက်အဝေးပြေးကုန်စည်ပို့ဆောင်ရေးမှာကိတ်ခန်ငါရန်ခတ်နှုံထားတဲ့ကိုပြန်လည်ပြင်ဆင်တတ်မှတ်တဲ့အကြောင်းအသိဉာဏ်ကိုကြေညာချက်ထုတ်ပြန်ထားပါတယ်ကုန်စည်ပို့ဆောင်ရေးကိတ်ခန်ငါရန်ခတ်တဲ့ကိုရှော့ချမပေးဘူးဆိုရင်မြို့တော်ဝန်အထက်တင်ပြသွားမယ်လို့ကုန်ကိတ်ရှင်တွေကပြောပါတယ်ကျွန်တော်တို့ကဟိုဘက်မှာဆုံးရှုံးပြီးတော့ဒီဘက်ကိုရောက်လာခဲ့ရတာအဲ့တော့ကြောင့်ဖယ်ပေးဖို့လိုလားတာမရှိဘူးညှိနှိုင်းပေးဖို့ပဲရှိတယ်လက်မခံနိုင်စရာတော့တို့ဘက်မှာမရှိဘူးဘာဖြစ်လို့လဲဆိုတော့နောက်ကစားတက်တယ်ဆိုတာတသိန်းခွင့်ရနေပြီးတော့3သိန်းဖြစ်တယ်ဆိုတာဘသူအကျိုးအတွက်ကြောင့်3သိန်းဖြစ်ပေးရတာတော့ဘာကြောင့်မို့လို့ဒီဟာရှုံးနေလို့လားဘုံဝင်ကြီးတွေကအလကားရအပစံတွေဘယောက်သွားလို့လဲဒါလည်းနှစ်ရှင်စားရမယ့်ကိစ္စတွေအဲ့တော့ကျွန်တော်တို့ဆက်ပြီးတော့မြို့တော်ဝန်ရှိကိုချီမြို့တော်ဝန်ရှိတဲ့နေရာကိုဆက်ပြီးတော့တာဝန်ရှိတဲ့နေရာဒီရုပ်ချုပ်ရေးမှုတွေတာဝန်ရှိတဲ့မြို့တော်ဝန်ရှိကိုသွားဖို့စီစဉ်ရှိတယ်မန္တလေးမြို့ကျွဲဆက်ကန်အဝေးပြေးကိတ်ကနေနှမိုင်းအကွာလောက်ရှိတဲ့ပြည်ချင်းမင်္ဂလာအဝေးပြေးကုန်တင်ရင်ရနာစခန်းကို2013ခုနှစ်အစောပိုင်းလောက်ကတည်းကစတင်ရွှေ့ပြောင်းခဲ့တာပါကုန်ကိတ်ပြောင်းရွှေ့စခြင်းတုန်းကလည်းကုန်ကိတ်ငါရန်ခတ်ဆေးမြစ်တာလက်စမီတာခတ်ကိုဆက်မှုစုံနှုံထအတိုင်းဆောင်ရတာရင်ကိတ်ဝင်ကြေးတွေကိုနှိမ့်စင်ဝင်တဲ့အခောက်တိုင်းငွေဆောင်ရတာစတဲ့ပြဿနာတွေနဲ့ကြုံတွေ့နေရလို့လက်ရှိဆောင်ရမယ့်နှုံထတွေထက်ရှော့ချပေးသင့်တယ်လို့လည်းကုန်ကိတ်ပိုင်ရှင်တွေကပြောဆိုနေကြပါတယ်ကျွန်တော်ခွန်ပါတာပါ